ดีกว่าบีโนฟรอบ่เนาะดีกว่าจะรอแปดแมฟรอบ่เนาะตุ้ยอูดุโลเว้ยดีกว่าญาติมานักงานชานาดิอารมณ์แม่มิงลาบาเอ็นดาวาดานี่เปลี่ยนเลยจูซูไล่บาเดทีนี้ก็เรามาเลเซียနိုင်ငံอีโปမြို့มาရှိတဲ့ NIU ဆိုတဲ့အကူရီယန်ကိုကျွန်တော်နည်းနည်းไล่ပြခြင်းมาတယ်ဗောเนาะစားစားခြင်းมาတော့ဆိုင်ရဲ့အပြင်စင်လေးတွေကိုไล่ပြနေတာဖြစ်ပါတယ်ဒီမှာဆိုရင်တော့ပါစကီးလေးတွေပါပါစကီးလေးဆိုတာလှချက်ဒါတော့ควายလေးဗောเนาะควายလေးควายလေးပါပြီးတော့ပါလာအောင်လဲဆိုတော့ဒီမှာကျတော့ angel တို့ flat တို့လာမယ်ပေါ့เนาะပြီးတော့ဒီကောင်လေးကဘာမှမတီးတဲ့ကောင်လေးပါပုစီညောင်တောင်လေးပါပြီးတော့ angel လေးရှိမယ် angel ဆိုရင်လဲထူချရယ်ပေါ့เนาะမျက်နှာထိတ်နေပြီပေါ့เนาะဒီမှာဆိုရင်လဲ sisley လေးရှိပါတယ်ဟိုးတော်မိုက်ဝါဒီ angel ကတော့မြန်မာနိုင်ငံမှာရှိတော့အရင်တော့မညွှန်းတော့ပါဘူးပါပါလေးဆိုရင်လဲတွားတွေတရေရေနဲ့ကိုက်ဖို့အစဉ်နဲ့စောင့်နေတာဖြစ်ပါတယ်ဒါကတော့ Golden Channel တွေမြန်မာနိုင်ငံမှာပန်းထားတဲ့ Pickcore တွေပါပြီးတော့ Mineral လေးကလမ်းလျှောက်လာပါတယ်အိုင်ခင်းချင်းလေးကိုပြရတယ်ပေါ့နော် RTC လို့ခေါ်တဲ့ Cafe လေးတွေပါပြီးတော့ Irrawana တို့ Barrow တို့ Stingray တို့နဲ့တွဲထားတာပေါ့နော် Barrow လေးရှိတယ်ဒီမှာကတော့လှပတဲ့ Skip လေးပေါ့နော်เอ็งเจมแมลีดีควายนี่ต้วยท่าเลยบ่เปียดีซายอ่ะตะไซลงโหบ่เนาะยีดิอ่ะแหละยังจีลินพี่แล้วตั่นเนี่ยบ่เนาะตรุดียีดิบ่จีลินอ่ะบลูเมียฟิลเตอร์ซิสเต็มนี่บลูท่าละเลยสอเราปะเลยบ่เนาะฟิลเตอร์ซิสเต็มญาติรอดีมาบีง้า6กันซาเราเอาตั่วโกตั่วฟิลเตอร์กั่นตะกั่นท่าท่าพี่บ่เนาะโหมาฟิลเตอร์กั่นบ่เนาะตรุอ่ะมีเดียรีนี่บาญาบ่เนาะဒီမှာ final ring နေဟိုသူ့ရဲ့ breast တွေပါညာပြီးတော့မှာ K1 media တွေပါညာရှိမေပေါ့เนาะအဲ့အမှီမှာသူက pipe line တစ် line နဲ့အဲ့လိုရေးတယ်အဲဒီမှာအဲ့ fitter နေပြီးတော့ဒီမှာနည်းနည်းလေးနည်းနည်းချင်းစီထွက်အောင်ပေါ့เนาะ pipe line တစ် line နဲ့သွားပြီးတယ်ပေါ့เนาะပြီးတော့မှာ spoon fitter လေးညာတကန်အဲတစ်လုံးစီတက်ထားပြီးပေါ့เนาะ spoon fitter လေးလည်းတက်ထားပြီးပေါ့เนาะအဓိကတော့fitter 99လုပ်ဖို့ပဲပေါ့နော်ရန်ဆိုင်ရည်လှပဖို့ပါညာပေါ့ကျွန်တော်ရန်ကြိုက်တယ်ပါ့မာဇွန်ရိုစီဘတ်လေးကတောင်စီလေးပေါ့နော်အော်ရန်နာလေးလည်းကြည့်အောင်လိုက်ကံဘယ်လောက်ချစ်ဆရာတော့မလဲဒီကောင်မြန်မာနိုင်ငံရဲ့ခြာနာတွေမဟုတ်လားတွေ့ဘူးတလို့ပဲဒီကောင်မြန်မာနိုင်ငံရဲ့ခြာနာတွေ fitter ဒီမှာပြီးတော့တို့ကဒီမှာဘယ်နှကန့်တော့1 2 3 4 5 6 9 10ရှစ်ကန်စာအောင်မှာသူ fitter ဒီ fitter တစ်လုံးတည်းနဲ့သူကမောင်းထားပေးတာပေါ့နော်တကန်ချင်းစီမှာ spoon fitter လေးပြန်ထပ်တက်ထားပေးရဗျာအားကြောင့်ရေတွေကကြီးစိတ်နေရပေါ့နော်ပြီးတော့အပေါ်မှာဟိုဟာသူပစ္စည်းရောင်းတဲ့နေရာနဲ့အပင်ကန်လေးတွေထားတဲ့နေရာရှိရပေါ့နော်ကျွန်တော်တစ်ချက်လောက်တက်ကြည့်လိုက်အောင်โอเคနော်စေးတွေဘာတွေအကုန်ရတယ်ပေါ့နော်ဟိုမှာဟိုမှာ dribble တွေဘာလဲရမယ်ဟုတ်တယ်ဒီဘက်မှာကြတော့မို့ dribble တွေဘာတွေလဲရမယ်ပြောင်းအတဲတွေပါညာပြောအစာထုတ်တွေပြီးတော့ဒီကမီးချောင်းတွေအင်းဒီမှာရှိုးကန်လေးတကန်ရှိတို့စီပင်ကန်လေးတစ်ချက်တော့လိုက်ပြအောင်ပေါ့နော်အပင်ကန်ဆိုပေမဲ့တို့ကရောင်းဖို့အတွက်ပဲတင်တယ်အပင်လေးတွေအဲဒီကြာစင်ထားတဲ့ကန်တော့ရှိတော့ရှိဒီတော့ဒီမှာရတော့မှာအပင်လေးရောင်းဖို့အတွက်ထားထားတဲ့ကန်လေးပေါ့နော်သူတကန်စင်ကအိုးတော်တော်မလှတယ်ကဒီကန်ကဝေးရနေကြည့်နေအရင်လာအလင်းနေပြန်ဘောတော့ဘက်တာလေးအလေးရောက်လာပါတယ်ဘက်တာလေးကတော့မြန်မာနိုင်ငံဘက်တာနဲ့တိတ်မတူးမချားပါဘူးမြန်မာနိုင်ငံမှာလည်းရှိပါတယ်ဒီကောင်လေးကြတော့โอเคပါဖားတွေရှိရယ်ဗောနော်ဖားတကယ်什么名字လဲ
จาวะจาวะจาวะแพมเมนฟรอกจะกันจะยังจะกับอัลบิโนอ๋ออัลบิโนฟรอกดีกว่าอัลบิโนฟรอกบ่เนาะดีกว่าจะรอแพมเมนฟรอกบ่เนาะดีไซน์ตัวก็รอเดี๋ยวเราไปดีไซน์เราสงสัยบ่เนาะฮัลโหล